Kodega nige Sadaka Balindone Sadaka Atta Katana Kashiti Mahadhamma Bala Sadaka Mahadhamma Bala Sat Tayati Tanado Eraboniga Yamalu Nipitare Tayarega Tipiro Adeshi John Ajingonia Barele Madama Palasa Dizate Mazat Kulunga Ariwatales at that she John a Jingoni, Nilangoni, Hotare Dizatoga Bebon Belu Nine Bobauta the Lay Suto Kindi Wadani Idan the Damatama Gamanina Kabila Budang Gandawani Jo Darami Wiharando Bidu ni wandani no adadana araba katiti Kende wadadi idandama didana Kende wada idu azajido madama mala sadogu Data luna dosya jido mudo myaswa piyashindi Badama gamanina badama zo ejinjwa yo chimpya Kabila buddha mimi muye mi pide kabila webigo Ganda Yovi Nijo Darami Nijo Dayu Jonda Day We had no Darindo Nitaido Museum Biduri Nyo Pagi Bayan Todo Dana Minji Ni Wendane Shwena Doji Nabubana Dame Nana Sozo Aganai Adana Bada Gali Adana Bada Gali Nana Ayon Swampo Baby Ni Zompong Baby Jagala Chingala Tamayanai Adana Mimi Bodada Adano Bodada Mimi Dai Manda Bawan Devi Suresagagu Adadana Mayunji Jingu Adaba Ajam Bibi Katindi Kauswa Mandi Ojado Muke Babi Tati Jiriya Myaza Vyashenga Mimi ya muye mi Gabila Wembigo Joya Atamazo Ache Joya de Akama Pagi ne Zagasa mi Joyenga Da Devi Suragu Mayomu Sura Tizaga Achom Pido Tima Dama Palasa Hoyanaba Tima Damasal Dama Palasa Holu Leve Todorana Pagi Todorana Benji Anagami Pu Titwanipo Hello, Dizana Legu Chilato. Yaza Biashe, Kuromia Jia. Mandagria Dogu Nekason Lavini, Payapite. Payapite and Namiaza Biashe Kuromia. Kayadi Damabe, Lize Kuyaka, commonly Lize Kutata Tata, Samia. Aligani Mami, Bayana Dibi, Migra, Tom, Papito. Pezawaki, Pezawaki Sole, Napia, Asu. Yadigu Tamasaka Utana Tia Upo Aligani Wacho. Aragandi Dai Bayanati Bigani Mataka Piabino Tibago Pianle Yaza Biashia Kamadiga Do Uruwena Do Erigani Giandinda Erigani Ma Yazuki Eritanetalo Erigani Piapiano Chutene Boguru Labido Diari Hoyete Yazubi Yado Preta Yazabiashi Yazubi Yoshi Nibilu Jarane Oh Cabillo and Nano Shinanoka Todorana Minjiga Tudado Cabillo and Bimuya Nigu Jan Twabani a chop The Kagu Town Cause on the Yap, the Matia, Cause on Matia, the Kagu the Town, Cause on Matia. Sejing Seka Bulute I don't ever got the thumb. Tibaga Yashi, the Rikataba Kataba Nino Shenrambo Uruila Kataba, the Rikataba, Kriakataba, Sashi, it is round Shenatown, Awe, Yazawaki, Sashi Tipia. Yan Preta, Nando Chaya Bido Preta, Matagre Acton, the Valla Sapido, Key Toileta. Yazabiashi, we forget it, Capilla Pico.
Mahadakre Taya Legune Kasong Lavi Nima Yazwa Piashin Uyami Yayate Ananishitale Allow Jatwale Payapita Allow Jatwavile Mahadakre Dia Dogune Kasong Lavi Nima Payapite Mahadakre Dia Legune Kasong Lavi Nima Kapila Wepigo Yaute Allow Jatwale Tanipidi Javula Ada Danini Jara Preta Yazwa Piashin Goromiaga Arab Kapila Webile Yayo Kapila Webiga Suram Yurori Suram Yurori Yazwa Piashin Pumyobu Kadia Munuriga Emadan Mamana Jida The Jam Munuri Kadia The Jam Munuri The Jam Munuri through a music Emadan Martin Jare Mamana Manale Jide All mature Jabu Ramyazo Viasinga Madani Dia Dogune Mavia Pito Yazwabia Tetaramenda Tablaushibile Doze Nani Mavia Pite Kukabili Wibigo Jwala Viabita Tanishi to a 10 pound Palaushile Doze Chamni Surol Yuega Le Lapo or Lujuepo no Lumirole Moto Doze Chamni Dazuro Doze Johnny Yuesuro And I do the Gillian, those and Chondose, those shitty. And I got some of Gillian Boguri, Uji, Uji Lady. And you Gillian Boguriga, Payana Malajan, Piashi, Yachum, Yodi Mapuchim, Shimakolu, through Piati Mamati. And I can leave you when those and none of those Johnny or Boguri where she would have done. That's what I'm a little lonely child. And then Yazwa Piasha, oh, I am the Jat Munuri. Mapia Piasra, Pasra through Matija way. Matija way so be not a carrot, well, carrot, and your chopima, cow chuma pimali. Well, Lamay, Piavolo Yamamoto. Well, Malawas, Yazwa Piapano, who Kogimo, Yana Zinja Pansen. And he bogan in Bido Yamaga Badi Aria. Yemi a so, the book Piati Hari, yes or Piaga, Pia Pido. Any ganina, the Gobiari Hari, Pia, Bima, yes or Piasega, put away Pianoji, or yes or Piasing, Goromia Pia, allowed 2 meters, she and Dipua. Gibigram, yes or Piachi or Yanga Sa, Digini body being Chiyama. David Yudana Passion Piasin, Pite, a tea, Bota, one that, Bota. Teyaroji ko hore Sajamulu Kasola Nigu Akole Botawe Bota Nilo Matonjabla and then bring the now Kasola or Teyanima. Yes, I am using Camilo and Peter, New Donna, Sangantua. And as Sanga enjoying the Dorana Minji Tiaho, Joy the Yaho or Dorana Mini Dota Capture. Swabon be on origin tabilo tia or Todorana Minji, the Garagan Pit. Me read of Gorami, Totaban Pipo. Now do ye meow. Cason John, do ye, Nayan do ye meow, Yotaga. Nayan Jaro, Cabilo and Nando Rimba. Nido Nanda Mendan as another Caliani, let Tamia way. I let a Tamina will be asking for a man, Yamna Mitayari, Hopi. Abiama Niron Min Nanda Menda Kotari. A lumen do when a value like that. Yahan, you be like that. And then for the end, you'll drive each other. Because on every your child, Camilla will be good Yada, Conia Yama. Tara Yaula, they will pack a meat of Tanda, and we down. And we down a measure of Yaga Logi, and we may be put in. And we made it. Logo that and we fit a shendamini people like that. Any gun in my brain, they love Jadwabi, allow Jadwabi. Love Jadwabi Sudo, Sangaya Love Jadwabi po. I don't love Jadwabi, number love Jadwabi Suwajama. Yes, I'll be asking Goromia. Kabilu Shrenan Dore Jwabido. Todorana Minjine. Sagasati, Yoying at Titia Hoppet. Swanga
ဟောတဲ့အချိန်ကအဲ့ဒီနေ့ကအဲ့ဒီအချိန်မှာကအန္တရဗတ္တကာလီဆိုတာဂျာကာလနေစွမ်းမဖုံးပေးသေးဘူးဂျာစွမ်းပေါ့တက်ကြတယ်ရှိတယ်လေနေစွမ်းမဖုံးပေးသေးဘူးမနဲ့အာယုံစွမ်းလည်းပြီးပြီအဲ့ဒါသောတော်နာမင်းကြီးနဲ့စကားဆက်ပြီးပြောနေတာသားတော်ကြီးဖေဟာတဲ့သားတော်ကြီးကိုမတွေ့ရတာအခုဆိုရင်ဘာကလေးတို့9နှစ်တောင်ကြာသွားပြီအခုမှပဲတွေ့ရလို့လေပေါ့အဲ့လိုပြောရင်းနေမှာသားတော်ကြီးတဲ့သားတော်ကြီးဒုက္ခရစတိအချောင်းနေကြကျင့်စဉ်ကာလတုန်းကပေါ့ဖခင်တော်မှလေညကြအဲ့လိုမပြောဘူးအေးနဲ့သားတော်ကြီးကိုလွမ်းသားတော်ကြီးအကြောင်းတွေတွေ့မျက်စိတွေအကြောင်းတွေအဲ့တခါတည်းရမို့သားတော်ဒုက္ခရစတိရကျင့်နေတဲ့အချိန်မှာအဲ့လိုမျက်စိကြောင်နဲ့မျက်လုံးလေးတခါတည်းမိကနေစက္ကန့်လေးပြောမဲ့ပုံစံမပြောတပြောလေးပါတစုံတယောက်တော့ပုဂ္ဂိုလ်ကလေဖခင်တော်ရဲ့နာလာပြီးတော့ကပ်ပြောတယ်မင်းကြီးဒိဋ္ဌတာကုမာတော့မတော်ဒိဋ္ဌတာမင်းသားပြေသွားပြီနောက်တကနောက်တယောက်ကတော့နောက်နေ့ကျလာပြောတယ်အဲ့တော့မတော်ဒိဋ္ဌတာကုမာတော့ဒိဋ္ဌတာမင်းသားကတကွက်ပြေသွားပြီပြောကြဟာဒိဋ္ဌတာမင်းသားကပြေတော့မှနောက်တစ်ချို့ကလာပြောတယ်တွေ့ဝေးနေပြီမျောသွားပြီပေါ့ခုခေတ်လည်းပြောရရင်တော့မျောနေပြီသေတော့မှဟောတချို့ကလည်းပြောတယ်သေပြီးပြန်ထလာတာတဲ့ရှင်ပြန်ထမြောက်တယ်ပေါ့အမျိုးမျိုးပြောတယ်ဗျာတဲ့နောက်ကြမှာဒါဘာတူလဲဆိုတာနတ်သားတစ်ပါးပါလာပြောနေတယ်ကောင်းတဲ့နတ်တော်မဟုတ်ဘူးပြိတ္တရဲ့မန်နဲ့ရဲ့အသေးအပင်ပါတဲ့မကောင်းတဲ့နတ်တွေပေါ့ရှင်ပြန်အဲ့လိုလာပြောတယ်ဗျာဖခင်တော်ဒီစကားတွေယုံလားယုံခဲ့သလားတဲ့အာမလာပါရှင်မတပည့်တော်မယုံဘူးဖေရတယ်တော်တော်နာမင်းကလည်းထုံထိုင်းမှမဟုတ်တာဟုတ်ဖခင်လောင်းရဲ့ဖခင်တော်ပဲအញ្ញစားတော့ပဲဖြစ်မလဲတပည့်တော်မယုံပါဘူးဖေရယုံစရာလည်းမရှိတော့ဘူးပေါ့ဘာဖြစ်လို့လဲဒီမင်းသားလေးတိတ္တမင်းသားကဟိုပဋိသန္ဓေနေတဲ့အချိန်စပြီးတော့တုဒ္ဒတပုံနာကွန်းတင်ညာရန်ဖြစ်မဲ့အလောင်းတုဒ္ဒတပုံနာကလေးကစပြီးတော့ဟောခဲ့တာလေသူရဲ့ပဋိသန္ဓေနေမဲ့နေ့မွေးမဲ့နေ့လက်ထမင်္ဂလာဆင်းမဲ့နေ့လက်ထထိမ်းမြတ်မဲ့နေ့တောထွက်မဲ့နေ့ဖျားဖြစ်မဲ့နေ့ဟုတ်တယ်မလားပြိဋိဘံဆံမဲ့နေ့လေတိတိကျကျမဟောခဲ့ဘူးလားဖျားဖြစ်တဲ့အချိန်ကြီးကွန်းတင်ညာပုံနာအလောင်းတုဒ္ဒတဟောခဲ့တာမှားတာရှိခဲ့လားမရှိဘူးဘယ်ယုံလိုက်မလဲဗျာမယုံဘူးပေါ့ငါသားဖျားမဖြစ်ပဲနဲ့ပြေးစရာအကြောင်းမရှိဘူးတပည့်တော်အဲ့လိုဖြစ်ခဲ့တယ်ဗျာအဲ့ဒါနဲ့အဲ့ဒီလိုစကားတွေပြောရင်းကနေမှအတ္တနောပုဒ္ဒတမတ္တဘာဝံအတ္တဒနံအာရဘကတိတိဒီစကားပြောတာဟုတ်တယ်တဲ့မင်းကြီးကလေဖခင်တော်ကဒီဘဝဟောဒီပိဿပံဘဝမှာတာဒိဋ္ဌတသေပြီဆိုတဲ့စကားသူများအပြောကောလာဟလနဲ့မယုံခဲ့တာမဟုတ်ဘူးတဲ့ဟိုအတိတ်များဆိုတာရှေးဘဝတစ်ခုမှတော့ကလည်းပဲသာတာသေပြီတက္ကသိုလ်မှာကျောင်းတက်နေတဲ့အသားလေးသေပြီဆိုတဲ့စကားကိုမယုံခဲ့ပါဘူးတဲ့အတ္တနဲ့ပရိသေအဲ့ဒါကိုအကြောင်းပြုကိန္တိဝတ္တန္တိဣဒံဓမ္မတေတနာဟောဒီမဟာဓမ္မပါဠိဆက်ကိုမြတ်စွာဘုရားနောက်ကျောင်းပြန်ပြီးတော့သောတရဏမင်းကြီးကိုဟောတာဇလံသွားကဘယ်လိုလဲဆိုတော့အဲ့ဒါတခါတော့ကပေါ့ဖယားလောင်းဖယားမဖြစ်ခင်ဟိုအတိတ်များဆိုတာရှေးဘဝတစ်ခုတော့ကကာတိတိုင်းဘာယနတိမြို့ရဲ့အနီးမှာမဟာဓမ္မပါဠိဆိုတဲ့ရွာကြီးတွေကရှိတယ်အဲ့ဒါမဟာဓမ္မပါဠိရွာကိုအုပ်ချုပ်နေတဲ့ရွာတကြီးရဲ့နာမည်ကမဟာဓမ္မပါဠိရွာတကြီးရဲ့နာမည်ကလည်းမဟာဓမ္မပါဠိရွာနာမည်ကလည်းအဲ့ဒါမဟာဓမ္မပါဠိသူ့ရဲ့သားကလေးရဲ့နာမည်ကလည်းဓမ္မပါဠိတဲ့ဓမ္မပါဠိဆိုတော့မဟာဓမ္မပါဠိကဟိုမှာရိုးရိုးဓမ္မပါဠိရှိလို့မှာထင်တာဓမ္မပါဠိဓမ္မဆိုတာတရားပဲပြိဿယူပါဠိဆိုတာစောင့်တာအဲ့တော့ဓမ္မပါဠိရွာဆိုရင်ဘာစောင့်နေရွာလဲတရားစောင့်တဲ့ရွာအဲ့တော့တရားစောင့်တဲ့ရွာဓ
ဓမ္မပါဠိရွာနဲ့ကိုရွာကိုမျိုးကိုနဲ့တကယ်နဲ့နိုင်စာကြည့်ဖို့ပါပဲတူမတူပေါ့နော်အဲ့ဓမ္မပါဠိသတို့သားလေးအချိန်တန်းအရွယ်ရောက်16နှစ်သား19နှစ်သားအရွယ်ရောက်လာတော့တက္ကသိုလ်ပညာသင်ကြားဖို့ဆိုပြီးတော့ဟိုတက္ကသိလလို့ခေါ်တဲ့တက္ကသိုလ်ပြည်ကြီးကိုပို့လိုက်တယ်မြတ်စွာဘုရားရှင်လက်ထက်တော်ကဟိုရှိဒိဋ္ဌာကာလလေးတုန်းကတက္ကသိုလ်ကြီးဆိုတာနာမည်ကြီးပဲဒီတပမောက္ခဆရာကြီးနေတာလေဟုတ်တယ်မလားအဲ့ဒါတက္ကသိလပြည်ဆိုတာပြိဋ္ဌာဘယ်မှာရှိလဲဆိုရင်ကန္တာရတိုင်းဘာတိုင်းလဲကန္တာရတိုင်းမှာရှိတဲ့အဲ့ဒီကန္တာရတိုင်းကတက္ကသိုလ်ပြည်ဒီတပမောက္ခဆရာကြီးထံဓမ္မပါဠိသတို့သားလေးစာသင်ဖို့ရောက်နေတယ်တက္ကသိုလ်ပြည်ဆိုတာတော့ဒီကနေ့ကအဲ့ဒါကန္တာရတိုင်းကပါကစ္စတန်ပြည်ပါကစ္စတန်နိုင်ငံပေါ့အဲ့တော့အဲ့ဒီပြည်ကိုပို့လိုက်တော့ဓမ္မပါဠိသတို့သားကအင်မတန်ဉာဏ်ကောင်းတာကိုဖျားလောင်းမယ်လေဉာဏ်ကောင်းတော့ကြတော့သူများတွေနှစ်တွေအများကြီးချီပြီးတော့သင်ရမယ်စားတယ်ရှစ်လ9လတော့လည်းအကုန်ပြတ်သွားတယ်ကျောင်းမှာကျောင်းသားကောင်းတော့ဆရာရဲ့လက်ထောက်အဲ့ဒီအချိန်လေးရောက်တနေ့မှလည်းပြိဿရဲ့သူအဲ့ဒီမှာရှိနေတော့ဒီတပမောက္ခဆရာကြီးရဲ့သားကလေး16နှစ်သားအရွယ်သားကလေးဟာတည်သွားတယ်တဲ့အဲ့ဒါတည်သွားတော့ကြတော့ကျောင်းသားတွေအဲ့ဒီဆရာကြီးရဲ့သားလေးအတုပမြေချဖို့ရန်အတွက်တင်းကြိုဖို့တကြိုဖို့မလုပ်နေတယ်ဆိုလို့ရှိရင်မတ္တတိပါလိထိုးပေါ့မျက်နှာတွေကလည်းမကောင်းကြဘူးအခမ်းအနားပြုဖို့လည်းလုပ်နေကြတယ်ဒါပျော်ဝဲရွှင်ပွဲမဖြစ်နိုင်ကြတော့တည်ကြသွားပြီပေါ့အဲ့ဒီနေရာကိုဓမ္မပါဠိသတို့သားရောက်လာတယ်ဟာညီတော်တို့ဘာလုပ်နေကြတာလဲဟာဓမ္မပါဠိသတို့သားဟာမင်းမသိဘူးလားဘာဖြစ်လို့ဟာတို့ဆရာကြီးရဲ့သားလေးလေးတည်သွားပြီတဲ့အတည်သွားပြီတဲ့သူ့အတွက်တကြိုဖို့အတုပအခမ်းအနားပြင်ဆင်နေတာတဲ့မတ္တတိစောင့်နေတာဟာဘာပြောလဲဆရာကြီးရဲ့သားကတည်တယ်တည်ရတယ်ဟုတ်လို့လားအသက်ကဘယ်လောက်ရှိသေးတာမလို့လဲ16နှစ်သားလေးတဲ့ဟာမဖြစ်နိုင်တာဟာဘာလို့မဖြစ်ရမှာလဲဟာ16နှစ်သားတည်တယ်ဆိုတာမရှိပါဘူးတဲ့ငယ်ငယ်ရွယ်မတရားလို့သူကပြောလေဟောပြောတဲ့တရားစကားတွေဖြစ်တယ်အငြင်းခုံတွေဖြစ်တယ်တည်တယ်ဆိုတာတဲ့အသက်ကြီးနဲ့တည်တယ်အရွယ်အလက်မှလည်းတည်တာပဲတဲ့ငယ်ငယ်ရွယ်ရွယ်နဲ့လည်းတည်တာပဲတဲ့ကုံကုံပြောမယ်ကွာတဲ့မိခင်ရဲ့ဝမ်းတွင်းမှာရှိပြီးတော့ပဋိသန္ဓေတည်တော့မှာပဲအဘောရှိပြီးတော့ကလေးတည်တတ်တယ်ဟာမဖြစ်နိုင်ဘာဖြစ်လို့ဟာငါတို့ရွာမှာအဲ့လိုမျိုးမတည်ဘူးတဲ့ဟာမတို့ရွာဘလို့မလို့ငါတို့ရွာမှာအသက်တရားမပြည့်မချင်းလူတွေတည်ဖို့ထုံးစံမရှိဘူးတဲ့အဲ့ဒါရင်းကုန်ဖြစ်နေတဲ့အချိန်မှာဒီတမပောက်ကဆရာကြီးကရောက်လာဟာဆုညာနဲ့မင်းတို့ကဘာဖြစ်နေတာလဲအာဒီလိုကဒီလိုပဲပေါ့ကျွန်တော်တို့ကဆရာကြီးသားလေးတည်လို့ဓမ္မတက်တွေအခမ်းအနားပြုမှုလုပ်နေတာဟုတ်အဲ့ဒါဓမ္မပါဠိသတို့သားကလမ်းပြီးတော့သူမယုံဘူးတဲ့ဆရာကြီးသားတည်တယ်ဘာဖြစ်လို့လဲကွဆရာကြီးကကျွန်တော်တို့စီမှာငယ်ငယ်ရွယ်နဲ့တည်ရုံထုံးစံမရှိဘူးတဲ့ဟာမင်းတို့စီကဘယ်လောက်မှတည်တာမှလို့လဲကျွန်တော်တို့စီကအသက်တရားမပြည့်မချင်းမသိဘူးတဲ့အဲ့ဒါကိုဒီတပမောက္ခဆရာကြီးကခေါင်းထဲမှာမှတ်ထားလိုက်တယ်ဒါသူလေ့လာမယ်ပေါ့အဲလေ့လာမယ်ဆိုပြီးတော့အဲ့ဒါသူသားလေးလဲတကြိုလို့ပြီးရောတကြိုလို့ပြီးတဲ့အချိန်မှာစိတ်သားတွေကစိတ်ရိုးတွေတွားရှာစိတ်ရိုးတွေကိုတခြားကြနာရင်းနဲ့စိတ်ကြောပြီးတော့ပြိတ္တရေသူသားကိုသူ့ရဲ့ဓမ္မပါဠိရွာတွားရမယ်မဟာဓမ္မပါဠိရွာဘယ်လိုပုံပဲနည်းတွားရတယ်ဆိုတာလမ်းတွေမိခဲ့တယ်ပေါ့တပည့်လေးတယောက်ခေါ်လာပြီးတော့မဟာဓမ္မပါဠိရွာရောက်ပြီးဆိုအဲ့ဒါဒီတပမောက္ခဆရာကြီးမဟာဓမ္မပါဠိရွာသူကြီးရဲ့အိမ်မေးရင်မြန်ရင်နဲ့ရောက်လာဆရာကြီးဘယ်ရလဲခင်ဗျာဟာကျုပ်ကတက္ကသိုလ်ပြည်ကပါသင်တို့သားဓမ္မပါဠိပညာသင်ကြားနေတဲ့တက္ကသိုလ်ကြီးကဒီတပမောက္ခဆရာကြီးပါအဲ့လိုဆိုတော့ကြတော့အင်္ဂါလေးပဲတခါလေးပြူငါနဲ့ပြတလဲပေါ့သူတို့သားရဲ့ဆရာကြီးလို့ဆိုတာကိုဟာဒါဆိုဆရာကြီးကြွပါခင်ဗျာနေရာထိုင်ခင်းနေပြီးတခါလေးအဝတ်တွေပြူရင်းနဲ့ပြိတ္တရေစကားလေးပြောရင်းနဲ့ဒီတပမောက္ခဆရာကြီးကိုဓမ္မပါဠိလေးရဲ့ဖခင်ကြီးကဆရာကြီးခင်ဗျာတဲ့ကျွန်တော်တို့ရွာကိုရောက်လာခဲ့တာအလဲသက်သက်လားတခြားအကြောင်းများရှိပါသလား
ရှိတယ်ဒါပေမဲ့ကျွန်တော်ဒီသတင်းကိုပြောမှာအာနာတယ်စိတ်လည်းမကောင်းဘူးလေဟာဘာဖြစ်လို့လဲခင်ဗျာပေါ့အေးဗျာလေဒီစကားပြောဖို့ခင်ဗျားတို့စိတ်တော့ခိုင်ခိုင်ထားလို့စိတ်ကိုပြင်ထားပါဟာဘာဖြစ်လို့လဲဘာမှမဖြစ်ပါဘူးရပါတယ်ဆရာကြီးပြောပါအေးလေပြောရမှာစိတ်ကမကောင်းဘူးပေါ့ခင်ဗျားသားလေးကျွတ်တို့ကျုပ်တက်ကတူမှာလန်တက်နေတဲ့ခင်ဗျားသားဓမ္မပါဠိလေးဆုံးသွားပြီတဲ့သေသွားပြီတဲ့အဲ့တော့ဓမ္မပါဠိရွာတကြီးနဲ့တကွာအနမထိုင်ပြီးတော့စကားနားထောင်နေတဲ့အဝင်းကျပရိသတ်တွေကတခါတည်းခိုးခိုးရည်ကြပေါ့နော်အားပဲသူတို့မှလည်းရေဝက်တစ်ခုဖြစ်သွားတယ်အဲ့ဒီမှာဒိဋ္ဌဘာမောက္ခဆရာကြီးလည်းကြောင်သွားတယ်ဟာဘယ်လိုဖြစ်ကြတာလဲခင်ဗျားတို့ယူသွားကြတာလားဗျာစိတ်ခံနိုင်ထားပါစိတ်ခံနိုင်ထားပါဘာဖြစ်လို့ဒီလိုဖြစ်သွားကြတာလဲကျွန်တော်တို့ဘာမှမဖြစ်ပါဘူးဆရာကြီးရဲ့ကျွန်တော်တို့ယူသွားတယ်လို့ထင်လို့လားမဟုတ်ပါဘူးတဲ့ကျွန်တော်တို့အားလုံးဆရာကြီးရဲ့ဇာတ်ကကျွန်တော်တို့တော့ဟာတာပြက်လုံးလေးတစ်လုံးကြားလိုက်ရတယ်လို့ပဲဟာဘာဖြစ်လို့လဲကျွန်တော်တို့ရွာသူရွာသားတွေအသက်တရားမပြည့်မချင်းမတည်ဘူးတရုတ်ထုံးစံမရှိဘူးကျွန်တော်သားလေးကလည်းပဲမတည်နိုင်ဘူးလေဘာဖြစ်လို့လဲဆိုကျွန်တော်တို့ရွာကဓမ္မပါဠိဓမ္မိနာခုတော်ဓမ္မပါလို့ကျွန်တော်တို့ရွာကဓမ္မနဲ့ကိုလုံချုံနေတာရွာသူရွာသားတွေကတရားဆောင်ကြတယ်အဲ့ဒီကျွန်တော်ရွာသားတွေကတရားမတည်ဘူးငငယ်ရွယ်နဲ့ရွာသူကြီးခင်ဗျာဟောဒီမှာခင်ဗျာသားရဲ့အယူတွေပါဗျာဟုတ်ဘူးလေဒါလည်းကျုပ်သားအယူတွေမဟုတ်ဘူးလေခင်ဗျာတခြားအကောင်မလောင်တစ်ခုရဲ့အယူစိတ်ယူတွေဖြစ်အောင်ဖြစ်မယ်ပေါ့ဒီလိုပြောအဲ့ဒီတမ်းမှာဒီတာပမောက္ခဆရာကြီးလည်းဟောသူသားပြောတဲ့စကားဟုတ်လေတာပဲအဲ့တော့သူကသိချင်လာတယ်ဆရာကြီးခင်ဗျာဆရာကြီးရဲ့ရွာအသက်တရားအောက်မသေးဘူးဆိုတာကျွန်တော်ဆရာကြီးသားစီကကြားခဲ့ပြီးသားပါအဲ့တော့ဆရာကြီးတို့ရွာအသက်ရှင်ရတာဘာကြောင့်လဲဆိုတာကိုကျွန်တော်ကိုအဲ့ဒီနီးတွေအဲ့ဒီအကျင့်တွေပြန်ပြီးတော့ပြောပြပါလားကျွန်တော်မှတ်စုနဲ့ရေးပါမယ်မှတ်ပါမယ်အဲ့ဒါလို့မှတ်ပြီးလို့ရှိရင်အသက်ရှင်ကြောင်းနီလန်ကောင်းကြီးဆိုပြီးတော့ကျွန်တော်ရဲ့တက္ကသိုလ်မှာကျောင်းသူကျောင်းသားတွေကိုတစ်စစ်ပြန်ပြီးတော့ပို့ချပေးပါမယ်ဘယ်လိုအကျင့်တွေကိုကျွန်တော်ဘယ်လိုကောင်းစွာကျင့်ရတဲ့အကျင့်တွေကြောင့်အသက်ရှင်ရတာလဲတဲ့ဒီလိုအသက်ရှင်ရတာဘယ်အကျင့်မျိုးတွေကိုကျင့်တဲ့အတွက်ကြောင့်ရရှိရတာပါလဲနော်မြတ်တဲ့အကျင့်တွေဆိုတာကဘယ်လိုဟာတွေပါလဲဘာကြောင့်ခမည်းတော်ရွာသူရွာသားတွေအသက်ရှင်ရတာပါလဲငယ်ငယ်ရွယ်ရွယ်နဲ့မသေးမပြောက်ရှိကြရတာပါလေဒီလိုသိချင်တာတို့ယောဂီတွေတို့တရားနာပရိသတ်တွေလည်းပဲကိုအသက်ရှင်ကြောင်းနိလန်ကောင်းတွေမသိချင်ဘူးလားသိချင်ပါဗျာသိချင်တယ်တချို့တွေသေလဲအေးတာပဲကွာမပြောဘူးလားပြောတာပါဗျာသေအေးရလားအေးပါဗျာအေးဘူးဗျာကျွတ်တို့ကပရလောကဟိတုရှိတယ်နောက်ဘဝဆိုတာယုံကြည်ထားကြတယ်လေဟုတ်တယ်မလားယုံဝါဒီပုဂ္ဂိုလ်တွေကတော့သေအေးတာပဲရှိမှာပေါ့သူတို့ကတော့နောက်ဘဝဆိုတာမရှိမယုံဘူးလေမယုံတော့ဒီဘဝမှာကံကုန်အောင်မိုက်ချင်လဲမိုက်တယ်လိမ္မာချင်လဲလိမ္မာတယ်ပေါ့သူတို့ရဲ့အဆုံးအမကဒီဘဝဒီကိုခံနောက်ဘဝနောက်ကိုဆန်းဆိုလိုမျိုးဒါမှမဟုတ်ရင်ဒီဘဝပြီးရင်ပြီးပြီးသူငြိမ်းပြီဘာမှခံစရာဆန်းစရာမရှိဘူးဟုတ်တယ်မလားအဲ့လိုပုဂ္ဂိုလ်မျိုးတွေကြတော့နောက်ဘဝဆိုတာမရှိဘူးလေမရှိတော့ဘာမှအလေးမထားတော့ဘုန်းကြီးတို့ကတော့နောက်ဘဝဆိုတာရှိတယ်နောက်ဘဝဆိုတာရှိတော့အခုသိချင်သလားဆိုတော့မသိချင်ဘူးဘာလို့မသိချင်သေးတယ်လဲအသက်ရှင်ချင်သေးတယ်အသက်ရှင်မှကိုလုပ်ချင်တဲ့အလုပ်လေးတွေလုပ်လို့ရမှာမလားတချို့တွေကယောဂလေးတစ်ခုရလာပြီဒါမှမဟုတ်လို့ဆိုရင်ဘဝမှာအခက်အခဲလေးတစ်ခုကြုံကြိုက်လာပြီဆိုရင်ပြဿနာလေးတစ်ခုနဲ့ရင်ဆိုင်လာရပြီဆိုရင်အမတန်လက်နဲ့ချလွယ်တာပဲဟိုတော်ပါပြီတေးလေးအေးလာပြီဟောဒီလောက်ဆင်းရဲတေးအေးလာတေးမအေးအသက်ရှိနေသေးရင်အကုန်လုပ်လို့ရသေးတယ်အသက်မရှိရင်တော့ဘာမှလုပ်လို့မရတော့ဘူးတချို့ကအချိန်နဲ့အချိန်ဟာအချိန်နဲ့အသက်ကအတူတူပဲပြည့်တယ်အသက်ဆိုတာလည်းပဲအချိန်နဲ့ life time အချိန်ကလည်းပဲအသက်ကလည်းအချိန်ပဲ
အဲ့တော့ကျတော့အသက်ကတန်ဖိုးရှိတယ်ဆိုရင်အချိန်ကလည်းအသက်လိုပဲတန်ဖိုးရှိတာပဲအချိန်ကတန်ဖိုးမဖြစ်နိုင်လောက်အောင်တန်ဖိုးရှိတယ်ဆိုရင်အသက်ကလည်းတန်ဖိုးမဖြစ်နိုင်လောက်အောင်တန်ဖိုးရှိတာပဲတချို့ကတော့နောက်တိုင်းပညာရှင်တွေလည်းပြောတာပေါ့ time is silver time is gold ဆိုပြီးတော့အချိန်ဒီရွှေအချိန်ဒီငွေဘုန်းကြီးတို့ကတော့အဲ့ဒီလိုမဟုတ်ဘူးအချိန်ဆိုတာ time is life ပဲအချိန်ဆိုတာဘဝ life is time ဘဝဆိုတာအချိန်အသက်ရှိနေတဲ့များကာလပတ်လုံးတန်ဖိုးရှိတယ်ဒါကြောင့်မလို့ဒီအချိန်လေးရှိနေမှာဘုန်းကြီးတို့အလုပ်လုပ်ရမှာအဲ့တော့အသက်ရှိအောင်လည်းမကဘဲနဲ့အနာမဲ့တော့ကိုကောင်းတာပေါ့အသက်ရှိတဲ့ပုဂ္ဂိုလ်တိုင်းကလည်းကျမ်းမာရေးကောင်းလို့ရှိရမှာပြိတ္တရဲ့ကျမ်းမာရေးမကောင်းတဲ့သူတွေအများစုကမသေးဘူးလားငယ်ငယ်ရွယ်ရွယ်နဲ့သိကြတယ်အဲ့ဒါကြတော့အသက်ရှိကြောင်းနီလန်ကောင်းတွေကိုမေးပြီဆိုတော့အဲ့ဒါမာဓမ္မပါဠရွာတကြီးကနေပြီးတော့ဖြေပြီးပေါ့သူကဖြေတာကဓမ္မစရမနမုဒ္ဒဗနာမဓမ္မစရမအာစရိယဒီတာဘဘောကဆရာကြီးခင်ဗျာတဲ့ဓမ္မစရမကျွန်တော်တို့မယကျွန်တော်တို့ဓမ္မပါဠရွာသူရွာသားတွေကဓမ္မဒါနအစရှိတဲ့ကုလကမ္မပဋ္ဌတရား10ပါးကိုစရမကျင့်ကြပါလေနမုဒ္ဒဗနာမမောမမလိန်ညာပြီးတော့မပြောဆိုကြပါဘူးတဲ့ဘာဘာနိကမ္မာနိမကောင်းတဲ့အကုသိုလ်ဒုစရိုက်မှန်သမျှတွေကိုပရိဝိဇ္ဇယမရှောင်ကျင်ကြပါလေအနရိယပရိဝိဇ္ဇမှုတပ္ပအလုံးစုံသောအနရိယသူတော်မို့သူရုပ်မာရီကျင့်တဲ့မကောင်းတဲ့အကျင့်ဆိုးဒုစရိုက်တွေကိုပရိဝိဇ္ဇမှုရှောင်ကျင်ကြပါလေတတ္တမယိဒရဏမိယရိတတ္တမယိအမဒရဏမိထို့ကြောင့်လည်းပဲကျွန်တော်တို့ဒါကြောင့်ကျွန်တော်တို့ရွာသူရွာသားတွေငယ်ငယ်ရွယ်ရွယ်နဲ့မသေးကြပါဘူးအသက်ရှင်ကြပါလေပြိတ္တရဲ့မှတ်ထားအသက်ရှင်ခြင်းရဲ့ဒါနသီလဘာဝနာဒီတရားသုံးပါးကိုကျင့်ကြံကြိုးစားအထောက်ရမယ်အရှင်ပြောရဲ့နောက်ကအဘသာယနာဝေယဝိသပဋိဒါနပတ္တနုမောဒနာဓမ္မတဝနာဓမ္မဒေသနာဒိဋ္ဌိစုကမ္မပုံညကရိယာဝတ္ထု10ပါးလို့လည်းခေါ်တယ်ပေါ့အဲ့ဒါကုသလကမ္မပဋ္ဌတရား10ပါးအဲ့ဒါလို့ရွာသူရွာသားတွေကကုသလကမ္မပဋ္ဌတရား10ပါးကိုကျင့်တယ်ဒါနပိကဆိုကျေလူထမ်းတယ်သီလကိုယ်နဲ့နှုတ်ကိုစောင့်ထိန်တယ်ဘာဝနာသမထဘာဝနာဝိပဿနာဘာဝနာတရားတွေပွားများကြတယ်အဘသာယနာကြီးတဲ့သူတွေမိမိတဲ့တက္ကဝသိက္ခာကြီးတဲ့ပုဂ္ဂိုလ်တွေကိုယူသိလေးစားကြတယ်ဝေယဝိသဘုရားတရားတန်ခါရဏမြတ်သုံးပါးရဲ့ဝေယဝိသမိဘဆရာသမားရဲ့ဝေယဝိသကုသိုလ်ကောင်းမှုအစွတ်စွတ်ရဲ့ဝေယဝိသအစရှိတဲ့လုပ်ငန်းဆောင်တာတွေကိုလည်းပြုလုပ်တယ်ဗတ္တိဒါနမိမိပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေကိုအမြတ်တမ်းပေးဝေတယ်ဗတ္တနုမောဒနာသူတော်ဘာပြုလုပ်တဲ့ကုသိုလ်ကောင်းမှုအမြတ်တမ်းပေးဝေအဲ့ဒီအဖို့ဘာကကိုဝမ်းမြောက်ဝမ်းသာတာတုခေါ်လေးရှိပါတယ်ဓမ္မတဝနာတရားဒေသနာတော်တွေကိုနာယူကြတယ်ဓမ္မဒေသနာတရားလည်းဟောပါတယ်လူချင်းတဲ့တရားဟောလို့ရတယ်ဘုန်းကြီးရဟန်းတွေကလည်းတရားဟောကြတာမဟုတ်ဘူးကိုသိတဲ့တရားလေးတွေကိုယ့်ရဲ့ဓမ္မမိတ်ဆွေတွေဖြန့်ဝေပေးရတယ်ဒီကနေ့တရားနာခဲ့ပြီးတရားမနာရသေးတဲ့ပုဂ္ဂိုလ်တွေဒီကနေ့တော့ဒီလိုဟောသွားတယ်အချင်းချင်းလေးဟောပေးလိုက်ဟုတ်ဘူးလားနော်ဒိဋ္ဌိစုကမ္မအယူဝါဒဖြောင်းမှတ်မယ်ဘုရားတရားသံဃာယရဏမြတ်သုံးပါးကံကံဤအကျိုးတရားဒါတွေကိုယုံကြည်လက်ခံတယ်ဆိုရင်အသက်ရှိတယ်နော်အချင်းချုပ်လိုက်တော့ဒါနသီလဘာဝနာပေါ့ဒီတရားသုံးပါးကိုကြိုးစားပြီးတော့လုပ်ရင်အသက်ရှင်နိုင်တယ်နောက်တစ်ခါပါပါဏိကမ္မဏိပရိဝိဇ္ဇယမှာမကောင်းတဲ့အကုသိုလ်ဒုစရိုက်တွေကိုရှောင်နေတဲ့ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်အဲ့ဒီဒုစရိုက်တရား10ပါးကိုရှောင်တယ်ကာယဒုစရိုက်တရား3ပါးသူများပစ္စည်းမခိုးဘူးကိုချင်းကရှောင်တယ်သူများအသက်မသက်ဘူးတတ်ချင်းကရှောင်တယ်သူများတမယာမကြွကြော်မစော်ကားဘူးကြွကြော်စော်ကားခြင်းကရှောင်တယ်ပေါ့ဒါတကမုဒ္ဒဝါဒမဟုတ်တယ်မမှန်တာမပြောဘူးပိသုနာဝါစာသူတို့ကအချစ်ပြည့်စေတဲ့ဂုဏ်တဲ့စကားမပြောဘူးပြောခြင်းမှရှောင်တယ်ဘုရဒဝါစာကြမ်းကြမ်းတမ်းတမ်းရရဆက်ဆက်စကားမပြောဘူးတမ္ပပလာပ
အရေးမရအဖတ်မရစကားတွေမပြောဘူးဒါတွေကိုရှောင်တယ်ဝစီတုစရိုက်တရား၄ပါးကာယကံကာယတုစရိုက်၃ပါးမနောတုစရိုက်တရား၃ပါးအဘိဇ္ဇာဗျာပါဒမိစ္ဆာဒိဋ္ဌိအဘိဇ္ဇာသူတစ်ပါးပစ္စည်းတွေကိုသူတစ်ပါးပိုင်ဆိုင်တဲ့ပစ္စည်းဥစ္စာကိုပစ္စည်းဖြစ်စေခြင်းနဲ့ဆန်းဖြစ်စေခြင်းနဲ့စိတ်ဖြစ်စေခြင်းနဲ့အတွေးတွေတွေးနေတာအဲဒီလိုအတွေးတွေတွေးတော့ကြတော့တကယ်လည်းဖြစ်ကြတာမဟုတ်ဘူးမရတော့ဘာဖြစ်လာလဲမရတော့ဒေါသဖြစ်လာတယ်ဘာဖြစ်စေခြင်းလာလဲအဲ့ဒီပစ္စည်းတွေပြတ်ပါစေပျောက်ပါစေမိလောင်သွားပါစေသူတို့ပိုင်ဆိုင်သမျှပစ္စည်းဥစ္စာတွေတုံရှုံသွားပါစေဆိုပြီးတော့အဲ့ဒီလိုစိတ်ဆန္ဒတွေနဲ့တွေးနေတဲ့ဗျာပါဒအဘိဇ္ဇာဗျာပါဒဒီနှစ်ခုရှိလာရင်အိတ်တန်နဲ့မစ္စရိယဝင်တာပဲသူများအောင်မြင်တာမနာလို့လေမနာလို့သူများကြည်ဝါချမ်းသာနေရဲ့မနာလို့ဘုန်းကြီးခဏခဏပြောတယ်မြန်မာလူမျိုးတွေကဆင်းရဲဒုက္ခရောက်နေတဲ့ပုဂ္ဂိုလ်ဆင်းရဲဒုက္ခရောက်နေတဲ့သူတယောက်အပေါ်မှာဂိယုဏတရားတွေအကျဉ်းတရားတွေဖြစ်ဖို့လွယ်ကူသလောက်အောင်မြင်သွားတဲ့ပုဂ္ဂိုလ်တယောက်အတွက်ဝမ်းမြောက်ဝမ်းသာအနုမောဒနာဖြစ်ဖို့သိခက်တာနော်အောင်မြင်တဲ့ပုဂ္ဂိုလ်နဲ့တွေ့လာပြီဆိုရင်တခြားမပြောနဲ့မိသားစုဆိုတဲ့မှာအချင်းချင်းဇနီးအောင်မြင်တာတော့လင်ကမနာလို့ခင်မကမနာလို့ခင်မအောင်မြင်နေဇနီးကမနာလို့သာသမီတွေထဲမှာညီကအောင်မြင်အကိုကမနာလို့အကိုအောင်မြင်ညီကမနာလို့ညီမအောင်မြင်အကိုတွေကမနာလို့အမကြီးအောင်မြင်ညီမတွေကမနာလို့မောင်နှမအချင်းချင်းနဲ့မှလည်းအဲ့ဒီလိုမနာလို့ဝန်တို့အိတ်တာမစ္စရိယစိတ်တွေတိတ်များတယ်အဲ့ဒီစိတ်တွေကအရေးမရအဖတ်မရကိုလည်းပါမရတာမဟုတ်ဘူးသူများအောင်မြင်နေဝမ်းသာပေးလိုက် happiness ဖြစ်ပေးလိုက်ဟုတ်တယ်မလားဝမ်းမြောက်ပေးလိုက်ရင်အနုမောဒနာဖြစ်လိုက်ရင်ပြိတ္တကုသိုလ်တော်ရသေးတယ်ဘာမဆိုင်ကြပါစေသူကသူအောင်မြင်တယ်ဘာမှမဖြစ်လဲဒီတိုင်းဥပက္ခရှုထားလိုက်လေအောင်မြင်မှာပေါ့ဘာဖြစ်တာလို့စာမဘအောင်မှာပေါ့သူကခိုးချတာကိုဟောပြောချင်သေးတယ်သူကသူခိုးချမချအောင်သွားရင်ဟောကံကောင်းတာလေသူကတော့ကျွတ်သွားပြီငါတို့တော့ဒီထဲမှာနေရအောင်မယ်ခိုးလို့ပဲအောင်ဘယ်လိုပဲအောင်တာသူကသူအောင်သွားပြီလေခိုးချလို့အပြစ်ရှိရင်သူကသူခံလိုက်မယ်ဟုတ်တယ်မလားသူကြိုးစားလို့အောင်ရင်လည်းသူကသူအောင်တာပဲစာသိကြိုးစားတော့သူကအောင်မှာပေါ့ငါကကြိုးမှမကြိုးစားပဲငါလည်းဒီနဲ့သူ့လိုအောင်အောင်မယ်ဒီလိုစိတ်ဓာတ်မရှိဘူးတကယ်လို့အောင်သွားပြီသူကသူကြိုးစားပြီးတော့အောင်တော့အောင်မှာပေါ့သူကဆရာအောင်မျက်နှာလုံးတာဟောအောင်မှာပေါ့သူ့ဘေးရဘာကြီးကိုရာလူတုံးမှာပေါ့သူတို့ကဘာသူကဓမ္မနောက်ကဘယ်တော့ကောင်းတာကိုဘာပဲဖြစ်ဖြစ်ပြိတ္တရေကမ္မတတ္တိဝိပဿတိသူကံနဲ့သူလာတာပဲပြိတ္တရေနော်ဘုန်းကြီးတို့ကြားတယ်မလားမောင်ပေါက်ကြိုက်တော်မှာပဲရှင်မင်းဖြစ်ခဲ့သေးတာပဲစာမတက်လေဒီနေ့တစ်ချိန်မှာအမြင့်ကိုရောက်နိုင်တဲ့ပုဂ္ဂိုလ်ကရောက်မှာပဲအတိတ်ကံတွေကိုကျွတ်တော့မမြင်ဘူးမြင်လို့ရရဲ့လားမမြင်ဘူးပစ္စုပန်ကံကိုပဲမြင်ရတာလေဒါကြောင့်မလို့အိတ်တာမစ္စရိယတွေမပွားကြစမ်းနဲ့အိတ်တာမစ္စရိယဆိုတော့သူများအပေါ်မကောင်းကြံနေတာသူများပစ္စည်းတွေကိုပစ္စည်းနေဘာလို့ကြည်ကြံကြံမဖြစ်ဘူးကိုဘယ်လောက်ကြည့်ပဲသူ့ဘောဝန်တိုးနေသူကတော့ဘာမှမပြောသိတောင်သိမှာမဟုတ်ဘူးလေကိုယ့်အကူဝန်တိုးပြီးတော့ကိုယ့်အကူသူကိုစိတ်ထဲမှာမြင့်နေတော့အိတ်တာမစ္စရိယဆိုတာစိတ်ရောအကုသိုလ်စိတ်တွေအငြိအကျေးအဲ့ဒီအငြိအကျေးတွေကကိုယ်စိတ်ကိုလာပေးရင်ဘယ်သူစိတ်မြင့်မှာလဲကိုယ်စိတ်ပဲမြင့်မှာမြင့်နေတဲ့စိတ်နဲ့လူတယောက်ကဘယ်တော့မှမရွှင်လန်းဘူးလူတယောက်စိတ်ရွှင်လန်းနေတယ်ဆိုတာစိတ်မမြင့်လို့ရွှင်လန်းတာစိတ်မြင့်တယ်ဆိုတာစိတ်မှာပေးနေတာလောဘဆိုတဲ့အငြိအကျေးဒေါသဆိုတဲ့အငြိအကျေးမောဟဆိုတဲ့အငြိအကျေးမာနဆိုတဲ့အငြိအကျေးအိတ်တာမစ္စရိယဆိုတဲ့အငြိအကျေးအဲ့ဒါလိုအကုသိုလ်အငြိအကျေးတွေစိတ်ကိုတွားပေးနေရင်အဲ့စိတ်ကညစ်ပါပဲမပိအောင်နေပေါ့အရာရာကိုယောနိတော်မနတိကာရလေးထားပြီးတော့ကြည်လိုက်ရင်လောကကြီးကလှပေးသားနေကြည့်ဟုတ်တယ်မလားဘယ်လောက်ပဲဆိုတာတွေဖြစ်နေကြုံလာလို့ရှိရင်ယောနိတော်မနတိကာရလေးနဲ့ကြည့်အသက်အတည်းတစ်လုံးသွင်းဘယ်အရာကိုမှအစွန်းမရောက်စေနဲ့ဟုတ်ဘူးလားအဲ့တော့ကြတော့အဘိဇ္ဇာဗျာပါဒမိစ္ဆာဒိဋ္ဌိအယူဝါဒလွယ်မှာဖောက်ပြန်မှုမရှိဘူးသူတို့ရောက်လာတယ်အဲ့တော့ဒုစရိုက်တရား10ပါးကိုလည်းသူတို့ရှောင်ကျင်ကြပါတယ်ဒါကြောင့်သူတို့ရွာသူရွာသားတွေအသက်ရှင်ကြတာနောက်တစ်ခါအန္တရိယပရိဝိဇ္ဇမုတ္တပါသူတော်မဟုတ်သူယုံမာတွေကျင့်တဲ့အကျင့်ကိုသူတို့ရွာမှာတွေမလုပ်ဘူးလေသူတော်ကောင်းတွေရဲ့အကျင့်သူယုံမာတွေရဲ့အကျင့်ရှိတယ်မလား
ဒီဒုစရိုက်တရားတွေဘယ်သူကျင့်တာလဲသူရုပ်မာတွေကျင့်တာကုသလကမ္မပဒတရား7ပါးကဘယ်သူတွေကျင့်တာလဲသူတော်ကောင်းတွေကျင့်တာသူတော်ကောင်းတွေကျင့်တဲ့အကျင့်ကိုသူတို့ရွာသားတွေကကျင့်နေတဲ့သူရုပ်မာတွေကျင့်တဲ့အကျင့်ကိုမကျင့်ဘူးဒါကြောင့်မို့လို့ဓမ္မပါဠိရွာသူရွာသားတွေဘာဖြစ်လဲအသက်ရှိနေငယ်ရွယ်နဲ့မတည်ပါဘူးတဲ့ဒါပထမတနည်းဟုတ်ပြီဆရာကြီးရွာသူကြီးခင်ဗျာဒါကတော့သိသွားပြီကျွန်တော်နောက်တနည်းရှိသေးလားနောက်နည်းရှိရင်ကျွန်တော်ကိုပြောပါဦးတဲ့ပြောမယ်စိတ်ချထပ်ပြီးတော့ပြောမယ်ပေါ့နောက်တနည်းကဘာလဲဆိုတော့အာစရိယဒေတာပမောက္ခဆရာကြီးခင်ဗျာမယံကျွန်တော်တို့ဓမ္မပါဠိရွာသူရွာသားတွေကသူနောမဓမ္မအတ္တကေသအတ္တကေသဓမ္မသူတော်မို့သူယုတ်မာရီရဲ့တရားမသူတော်ရဲ့တရားကိုလည်းပဲသူနောမနာယူကြပါလေတတိသဓမ္မသူတော်ကောင်းတွေရဲ့တရားကိုလည်းပဲသူနောမနာယူကြပါလေကျွန်တော်တို့ရွာသားတွေကလေတဲ့မသူတော်ရဲ့တရားလည်းနာတာပဲတဲ့နာယူတယ်သူတော်ကောင်းတွေလာဟောရင်လည်းနာတာပဲတဲ့ဒါပေမဲ့လို့စာပိသူတော်မို့သူယုတ်မာရီရဲ့တရားကိုနာယူပင်နာယူကြရပါတော့လည်းပဲအတ္တဒံမဲ့အဲ့ဒီသူတော်မို့သူယုတ်မာရီရဲ့တရားကိုနာရောဆရာကမနစ်သက်ကြပါဘူးတဲ့သိပြီးတော့နောက်အတူယူဖို့ကောင်းတာပဲပြိတ္တရဲ့အဲ့ဒီဓမ္မပါဠိရွာသူရွာသားတွေကသူတို့ရွာကိုတရားလာဟောတယ်လူယုတ်မာရီလာပြောလဲသူတို့နားထောင်လိုက်တာပဲတဲ့သူတော်ကောင်းတွေလာပြီးတော့တရားဟောရင်လည်းနားထောင်လိုက်တာပဲနာယူကြတယ်ဒါပေမဲ့လို့သူယုတ်မာရီဟောတဲ့တရားကိုပြောတဲ့စကားတွေကိုသူတို့မနစ်သက်ကြဘူးတဲ့မနစ်သက်တဲ့အားလျော်စွာပဲတဲ့ဟိတဝအတ္တန္တိနာဇာမတန္တိတဲ့အတ္တန္တိသူတော်မို့သူအတ္တန္တိသူတော်မို့သူယုတ်မာရီရဲ့တရားကိုဟိတဝပယ်ဆွင့်၍တန်တိသူတော်ကောင်းတွေရဲ့တရားကိုတော့နာဇာမပယ်ဆွင့်ကြပါဘူးတဲ့လိုက်နာချပါလေတဲ့ဓတ္တမယိအမံဓတ္တမယိအမံဒါနနာမိရိဓာတ်ကြောင့်လည်းပဲကျွန်တော်တို့ရွာသူရွာသားတွေကအသက်ရှင်ကြပါလေတဲ့စဉ်းစားကြည့်ပြိတ္တကိုနဲ့ဂိုင်းကနမတူဘူးဝါဒမတူဘူးကိုသဘောမကျဘူးလာထားစကားပြောတယ်နားထောင်တယ်ကိုနဲ့တူတယ်ကိုလည်းသဘောကျတယ်နှစ်သက်တဲ့ပုံကိုယ်ကြီးလာပြောတယ်အဲ့လိုလဲနားထောင်တယ်သဘောမတူဘူးမကြိုက်ဘူးဆိုရင်ပြိတ္တညာဘက်နာကဝင်ရင်ဘယ်ဘက်နာကထွက်သွားပါစေဘယ်ဘက်နာကဝင်ရင်ညာဘက်နာကထွက်သွားပါစေကိုနဲ့သဘောတူတယ်ကိုသဘောကျတယ်နှစ်သက်ပြီတန်ဖိုးရှိပြီအနှစ်သာရရှိပြီလို့ယုံကြည်ရင်နားထဲကနေဘယ်ထိရောက်အောင်လုပ်ရမလဲရင်ထဲနှလုံးသားထဲထိယူထားလိုက်ဒီလိုမဟုတ်ဘူးလားအခုတော့ဘုန်းကြီးတို့တွေဒီကနေ့ဘာဖြစ်နေလဲမကြိုက်ရင်ရဖြစ်တယ်တခါတလေချိန်အောင်ထင်းနေတယ်ဘယ်နာလာခဲ့ဘယ်နဲ့ကလည်းဆွာအောင်ဟုတ်လားဟမ်ကျွတ်တို့ခင်ဗျားတို့တွေကကိုယ်သဘောကျတဲ့စကားပဲနားထောင်ကြတာကိုကိုဝေဖန်လာတော့မယ်ကိုကိုမကောင်းပြောလာတော့မယ်ဆိုရင်သဘောကျရဲ့လားမကြဘူးတခါတည်းလက်သိနဲ့ဆွဲထိုးချင်တာနော်ဟောဒီဓမ္မပါဠိရွာသူရွာသားတွေကမဟုတ်ဘူးဒီလိုမဟုတ်ဘူးပရိသတ်ရေကိုမကြိုက်တဲ့စကားကိုသဘောမတူတဲ့အရာတွေလာပြောတိုင်းသာထပ်ပြီးတော့ရန်တက်ကြမယ်ဆိုရင်ကဘာပေါ်မှာလူတွေရှိတယ်မှတော့မဟုတ်တော့ဟုတ်တယ်မလားသူတို့အဲ့ဒီလိုမဟုတ်ဘူးတဲ့တပတ်ကလာတဲ့ပုံကိုယ်တွေမကြိုက်ရင်ဒေါသထွက်တာလို့ဆိုတာလေဟုတ်တယ်မလားဒေါသမထွက်ရင်အမျက်မထွက်ရင်အေးချမ်းတယ်ဒေါသဆိုတာအပူပဲဟုတ်တယ်မလားအဲ့ဒီအပူမိမိကိုယ်တိုင်ကိုလည်းလောင်ကျွမ်းတယ်ဘေးပတ်ဝန်းကျင်ကိုလည်းလောင်ကျွမ်းမို့လားလောင်ကျွမ်းတယ်မိဘနံပါတ်ဒေါသတွေထွက်လို့ရန်တင်ဖြစ်ပြီဆိုရင်သားသမီးတွေနေစရာမရှိတော့ပူလို့လောင်လို့အဲ့လိုကြတော့သူတော်မဟုတ်သူယုတ်မာရီရဲ့တရားကိုလည်းလာဟောရင်သူတို့နာပါတယ်တဲ့သူတော်ကောင်းတွေတရားလာဟောရင်နာတယ်တဲ့ဒါပေမဲ့လို့ကျွန်တော်တို့နာပင်နာရတော်လည်းပဲသူယုတ်မာရီရဲ့တရားကိုတော့ကျွန်တော်တို့မနစ်သက်ကြပါဘူးတဲ့မနစ်သက်တော့သူတို့ဘာလို့လဲစွန့်လိုက်တယ်တဲ့မလိုက်တာဒီတရားတွေဒါမလို့သူတော်ကောင်းတရားကိုကြပါပြီလေမစွန့်ဘူးတဲ့လိုက်နာတယ်ဒီလိုဖြစ်နေရပါလေဟုတ်တယ်မလားကြိုက်ကြိုက်မကြိုက်ကြိုက်ဆိုလိုတာကနာယူရမယ်နားထောင်ရမယ်နောက်တစ်ခါကျမှကောင်းမကောင်းကဝေဖန်ခွဲခြားစိတ်ဖြတ်ပြီးတဲ့အခါကျမှမကောင်းတာတွေပဲကောင်းတာတွေစုဆောင်းရမှာဩဟုတ်တယ်မလားဒါကြောင့်လည်းပဲသူတို့ရွာသားတွေအသက်ရှင်ကြတယ်ဟုတ်ပြီဆရာကြီးတဲ့ရွာသူကြီးခင်ဗျာဒီအသက်ရှင်နေကိုလည်းကျွန်တော်သိရပါပြီဒါဆိုရင်နောက်နေ့များရှိသေးလားရှိသေးတယ်တဲ့ပုဗ္ဗေဝဒါနသုမနာဘဝမှာတရံပိဝေအန္တမနာဘဝမှာဓတဝပိဝေနာနိတဗမပစ္ဆတတမဟိအမဒါရဏမိယရိတဲ့နောက်တနည်းကပုဗ္ဗေဝဒါနသုမနာဘဝမှာ
အာဇရိယဒိတာပမောက္ခဆရာကြီးခမညာမယံကျွန်တော်တို့ဓမ္မပါဠိရွာသူရွာသားတွေကဘုဗေဝဒါနသုမနာဘဝမှာအလူဒါနတခုပြုတော်မယ်ဆိုလို့ရှိရင်တဲ့အလူမပြုတ်ခင်ကလေးကကျွန်တော်တို့ကဝမ်းမြောက်ဝမ်းသာဖြစ်နေတာတဲ့ပုပ္ပစေတနာအဲ့ဒါဓမ္မပါဠိရွာသူရွာသားတွေကအလူမလုပ်ရသေးခင်ကတည်းကအလူလုပ်တော့မယ်ဆိုရင်မလုပ်ခင်ကတည်းကဘာဖြစ်နေတာလဲဝမ်းမြောက်ဝမ်းသာဖြစ်နေတာတဲ့နော်နောက်တကတရံပိဝေအတ္တမနာဘဝမှာအခုလိုမျိုးပေါ့လူတွေတုံးတန်းတွေတုံးတရားတွေနာနေတုံးရေစက်တွေချနေတုံးမှလည်းပဲအိုးတို့ရွာသူရွာသားတွေကပျော်ကြတယ်တဲ့စိတ်ထဲမှာနှစ်သက်နေကြတယ်ကြည်နူးနေကြတာတဲ့ဓတဝပိဝေနန္ဒတဗ္ဗမပစ္စာတဲ့အလူပြုတ်ပြီးပြီဆိုလို့ရှိရင်လေနောက်တက်ကငါတို့ကပူဆွေးမှုတွေဘာမှမရှိဘူးတဲ့နောက်တော့မရဘူးတဲ့ပျော်နေတာပဲတဲ့ပုဗ္ဗစေတနာလည်းဖြူစင်သွားပြီမုံစားစေတနာအလဲစေတနာလည်းဖြူစင်သွားပြီဟောအမြတ်တန်ပိဝေသာဓုခေါ်အနုမောဒနာပြီးအိမ်ပြန်ရောက်တော့လေဒီကုသိုလ်ကောင်းမှုလေးအကြောင်းတရားတွေကိုအေးပြုလို့ပုံလေးတွေအဖန်ဖန်တွေးပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နေတာတဲ့ဒါကြောင့်မို့လို့အလူဒါနပြုပြီဆိုလို့ရှိရင်မလူခင်လည်းဝမ်းမြောက်ဝမ်းသာလူလုံးလူစဲမှလည်းဝမ်းမြောက်ဝမ်းသာဖြစ်တယ်လူပြီးတဲ့နောက်အပရစေတနာပေါ့ပုဗ္ဗစေတနာမုံစားစေတနာအပရစေတနာစေတနာသုံးတန်လုံးအားလုံးစင်ကြယ်ကြတယ်ဖြူစင်ကြတယ်ဒါကြောင့်မို့လို့ဟောကျွန်တော်တို့ဓမ္မပါဠိရွာသူရွာသားတွေဟာအသက်ရှည်ကြပါတယ်အသက်တရားမပြည့်မချင်းမတည်ကြပါဘူးတဲ့ဒီနေ့လည်းသူတည်သွားပြန်ပြီမဆုလည်းသူကလည်းရေးတယ်ပေါ့ဟုတ်ပြီကောင်းလိုက်တာဗျာကျွန်တော်ဒီတက္ကသိုလ်ကျဒါတွေပြန်တင်မှာနဲ့ပေါ့ဒီတပတ်မကဆရာကြီးကလည်းပဲဟုတ်ပြီပုံသားကြီးခင်ဗျာတဲ့နောက်နီးများရှိသေးလားတဲ့ရှိသေးတယ်တဲ့အာဇရိယဒိတာပမောက္ခဆရာကြီးခင်ဗျာမယံကျွန်တော်တို့ဓမ္မပါဠိရွာသူရွာသားတွေဟာတဲ့သမဏိသပိစေကဗုဒ္ဓအစရှိတဲ့ဉာဏ်တော်တွေကိုလည်းကောင်းမြမဏိသသာသနာ့ဘကာလယသိအကျင့်ကိုကျင့်နေကြတဲ့ပုဂ္ဂိုလ်တို့ကိုတော်လည်းကောင်းအတိကိစ္စခရီးသွားတဲ့ပုဂ္ဂိုလ်တွေကိုတော်လည်းကောင်းဝဏိပကိစ္စကိုရမယ်အထီးကျမ်းဖြစ်နေတဲ့ပုဂ္ဂိုလ်တွေကိုလည်းကောင်းရာဇနကေတောင်းရန်စားနေကြတဲ့ဖုံတောင်းရာဇကပုဂ္ဂိုလ်တို့ကိုလည်းကောင်းဒလိတ်တေသူစင်ရဲ့တို့ကိုလည်းကောင်းအနိနာပါဏိနာထမေအပြောတို့ဖြင့်အဘိတပယမဩဘာဘိတမ္မာဘိဆိုပြီးတော့တမ်းမြယူရသည့်တိုင်အောင်ကျွန်တော်တို့ပြုစုလုပ်ကြွေးပေးကမ်းကြပါလေတဲ့ပရိသတ်ရေနော်ဒီနေ့မှာသူပြောတာကတမနာအယဒီမှာပိစိကဗုဒ္ဓအစရှိတဲ့ရဟန်းတော်တွေလို့ပြောတာဘာဖြစ်လို့လဲဆိုရင်ဒါကသာသနာ့ဘာကာလကအဖြစ်ပြကိုနော်ပိစိကဗုဒ္ဓဆိုတာသာသနာ့ဘာကာလမှာပဲပွင့်တယ်လေဒါပဲလားတဲ့နောက်နည်းများရှိသေးတာရှိသေးတယ်တဲ့ပြောတယ်မယေဇပရိယနာတိကမမအမေဇပရိယနာတိကမတိအညတရတဟိဗြဟ္မစရိယစရမတန်တမဟိအမတရဏပိယရိတဲ့မယေဇပရိယနာတိကမမအာဇရိယဒိတာပမောက္ခဆရာကြီးခမညာတဲ့မယေဇကျွန်တော်တို့ဒီပရိယကျွန်တော်တို့ရဲ့ပညာတွေအပေါ်ကိုနာတိကမမတခြားတစ်ပါးကိုတွက်ပြီးတော့မကြွကြကြဘူးတဲ့ကျွန်တော်တို့ဇနီးမယားတွေမှာတစ်ပါးတခြားအမျိုးသမီးတွေအပေါ်မှာမကြွလို့ဘူးတဲ့စိတ်နဲ့တော့မပြတ်မှာကြဘူးတဲ့ဆိုလိုတာကကာမိတုမိစ္ဆာဇာလကမကြွလို့ဘူးလို့ဒီလိုပြောတာအမေဇပရိယာနာတိကမတိအမေဇပရိယာအကျွမ်းတို့ဤပရိယာဇနီးတွေကလည်းပဲနာတိကမတိကျွန်းတော်တို့မှာတပါမိမိရဲ့ခင်မွန်းလည်းမှာတပါတခြားယောက်ျားတွေအပေါ်ကိုတော့ပြီးတော့မကျွလွန်ကြဘူးလေဇနီးမယားတွေကလည်းသူများယောက်ျားတွေအပေါ်မှာတော့ပြီးတော့မပြစ်မမကျွလွန်ဘူးလေးယောက်ျားတွေကလည်းပဲကိုယ်ဇနီးကလည်းတခြားအမျိုးသမီးတွေအပေါ်တော့ပြီးတော့ကျွလွန်ခြင်းဖောက်ပြန်ခြင်းကာမဂုဏ်မှာမယူကျင့်တဲ့အချိန်မျိုးမရှိဘူးလေဒါတွေလားဆိုတော့မဟုတ်သေးပါဘူးဗျာတဲ့ဒါတွေကတော့မကသေးဘူးလေအညတရတာယိဗြဟ္မစရိယစရမတဲ့ဥပုပ်နေတွေမှာဆိုလို့ရှိရင်လာပြီလာွယ်တွေရှိရဥပုပ်နေတွေမှာဆိုရင်တဲ့ကျွန်တော်တို့ကာမိတုမိစ္ဆာဇာရကမပြောနဲ့အဗြဟ္မစရိယမမြတ်တဲ့မေတ္တာအကျင့်ကိုတော့မကျင့်ဘူးရှစ်ပါးသီလကိုစောင့်ထိန်ကြပါလေတဲ့နော်
Kami tu bisa zara gangara ko ye sani miya sani kemo mama longwa chano lu ni masi bu de chano ro ara ne makadi bu de ubo ne de tacho shi ro wa shi de ubo awan ne teye ubo thwa ne teye so lo jara dala ma ubo ne ban ne shi de ban ne shi ba ubo le shi ye ubo ge Labi lagu ye, siapa bukan aku, labi lagu aku. Ayo liya mana? Ayo dego ubo awan ni ye, atwan ni ye bau ni lagi belasih le. Dong, mana liya? Dong leli sen ni ye, ada telang sen ni ye. Jemaah sini hati kamu kulit cemar, kilo biar. Dah jauh lebih cenderung jual tadi ha. Ada sihja balik, ada dia, bagi macam bertiga bahu. Panani bana wirama manda bilogi adina beri wisiyama. Amiza bano bimuda bana manda damai amadana biri. Oh, punaji kemyare, pibilar, telah suami ada sihnya, candi deh biar, candi deh. Ayo tapi biar. Banani bana wirama manda bilogi adina beri wisiyama. Amiza bano bimuda bana manda damai amadana biri. Cenderung asriya tidak pemakai siaji kemya. Cenderung damat bala jual dia. Banani bana wirama manda tapi alozongo banani bana tumya ada guna cema. Wirama shongi jabari. Tumya ada guna cenderung jual dia. Logi adine bari wisiyama logi logane adina baishindi ko no bimbe ande bisi wizago bisi ozago ko yujema bari wisiyama shawni jabare ko ne no ne mapire bisi oza ayubure makobure amiza bano bimuda banama de yele matapure mo mama lenya biro le mabyo zoga kamedi me sasala kale Long chung ne, shang jin ja ne, so oh ngaba tila ne pisung ne, oh sulu daga ngaba tila ne pisung ye, perita ye pakai mana ne, ada sih, tajau lebe cenderung jual tadi, ngenge ne mati jaba, hobi kau milar, jadi deh, nanti juga, indah duwe zaire, doda madu, indah duwe zaire, doda madu, medawi nawani bau nabinya. Baudu dawe dagono zahuni dadmai amandara nabiri Doda mandu ko jindiya gomu zwa cendong jagono Azriya dida bamoga siya jigabya Doda mandu ko jindiya gomu zwa cendong jagono Edadu jono doi Dhamma bala yuadu amyodami doi Wajah kaima Eri lo kau mau mimpi ada dia ni macam jari, cenderung dhamma bala, jual amyota miri yang wajah dah mare. Medawino jom yendi jagonya, ajo aso aganggu, di mian jari pinya si turu kau ni ga, saya ni muipa lajabare, peridai, mi kau pakau, tila sih mi pari. Tela sih mikir yang wajah tema, kujen yang kau ne mikir yang wajah tema, penyada turun diri, lalu bila berita diri, mui wajah dia, nak dengar, bahuda penya lili nana, alih kalau biu ada, penya si jare buku turun diri ha, eri dhamma bala yuaduri yang wajah tema lalu bila berita diri, mui wajah dia. Baudu da aja amyumya jade turong amyu kaunta mikiliria dhamma bala yuadu amyu damiriya wajah daima pati tandi tini bido muiwa lajare adaga wire guno bedendo mugu swan sam nai jade turoga kiliri lusanga kiliri ga eri dhamma bala yuadu riya wajah daima labido pati tandi nibi muiwa jare Tajam lu cenderung jual tadi, ada sih jari. Oh, dama bala jual tadi,
အဆိုလိုတာကဓမ္မပါဠိရွာမှာဒီတဲ့ဆိုပြိတ္တရဲ့ငထုံးအားတွေရှိပါမလားမရှိတော့ဘူးသူတော်ကောင်းလေးတွေကြည်ပဲပြောဖို့မဆိုရွာနာမည်ကဓမ္မပါဠိတရားဆောင်တယ်လို့ဆိုတာကိုသူတော်ကောင်းတွေအဲ့ဒီသူတော်ကောင်းတွေဒီပညာနဲ့တက်တယ်ဘဝတုတ္တလည်းကျွေးဝကြတယ်ဘေးရင်သုံးပုံကိုလည်းပဲအကျွမ်းတဝဲစွမ်းဆောင်နိုင်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဟုတ်လားဒါကြောင့်သူတို့ရွာသူရွာသားတွေငယ်ငယ်ရွယ်ရွယ်နဲ့မသေးပါဘူးတဲ့ဒါဆိုရင်ကုန်ပြီလားမရှိသေးတယ်ထပ်ပြောသေးတယ်မာနဇပိတဇဘဂိနိဗန္ဒရောသဗုဒ္ဓဇဒါရဇမယေဇတပိဓမ္မစရမပရမစရမပရလောကဟိတုတသမယအမတရဏမိယရေအာစရိယဆရာကြီးခမများတဲ့မာနဇပိတဇအမိဟဘတုတိ၎င်းဘဂိနိဗန္ဒရောသနမအမမြေကိုမောင်နှမတို့တိ၎င်းဗုဒ္ဓဇသာသမိတို့တိ၎င်းဒါရဇဒါရဇကလေးသူငယ်တို့တိ၎င်းမယံသဗ္ဗေလောစုံသောမယေဇကျွန်တော်တို့ဓမ္မပါဠိရွာသူရွာသားတို့သည်ပရလောကဟိတုနောင်တမလွန်ဘဝနောင်တမလွန်လောကနောက်ဘဝတမလွန်လောကနောက်ဘဝဟူသောအကြောင်းကြောင့်လည်းပဲဓမ္မသူတော်ကောင်းတရားတွေကိုဒါနအစရှိတဲ့ကုသလကမ္မပဒတရား7ပါးတို့ကိုစရမကောင်းစွာမသိကျင့်ကြပါလိမ့်ရဲ့ဒါသမယီထို့ကြောင့်လည်းပဲအမှန်အကျွတ်တို့၏ကုလေဓမ္မပါဠိအမျိုးအနွယ်၌ဒရငယ်ကုံငယ်ကုံသောကလေးသူငယ်တို့သည်နမိယရေနမိယတိမသိမပြောက်ကြပါဘူးရဲ့လူအဂါဤကောင်းစွာမသိဖြေကြတော်မူခဲ့ပါပြီတည်းအဲ့ဒါဖြေတယ်တဲ့သူတို့ရွာသားတွေပေါ့အဖေလည်းမနအဖေကလည်းတရားဆောင်တယ်အမေကလည်းတရားဆောင်တယ်နမတွေကလည်းတရားဆောင်တယ်ညီကိုတွေကလည်းတရားဆောင်တယ်သားသမီးတွေကလည်းတရားဆောင်တယ်ကလေးတွေကလည်းတရားဆောင်တယ်ဆိုတော့ပြိတ္တိဓမ္မပါဠိရွာသားတွေအလုံးတရားမဆောင်ကြဘူးလားတရားဆောင်တယ်တရားကျင့်ကြတယ်ဒါကြောင့်သူတို့ရွာသူရွာသားတွေအသက်ရှည်ကြတယ်ဒါပဲလားကြံသေးတယ်နည်းနည်းလေးဒါသဇဒံတယောအနုဇီဝိနောဇပရိသရကကာမကရသတပိဓမ္မစရဏိပရလောကဟိတုတသမဟိအမတရဏမိရေဒါသဇဒံတယောဇကျွေယောက်ျားကျွေမုံမတို့သည်၎င်းအနုဇီဝိနောဇသူတစ်ပါးကိုမိကိုအာထနေကြတဲ့အဋ္ဌိတံပုဂ္ဂိုလ်တို့သည်၎င်းပရိသရကဇာအကျွေယံတို့သည်၎င်းကာမကရဇပတ်မိုက်တွေကစတဲ့အလုံးသမားအဆုစုတို့သည်၎င်းတပ်ပြီးအလုံးစုံကုန်သောပုဂ္ဂိုလ်တို့သည်တပ်ပြီးအလုံးစုံကုန်သောပုဂ္ဂိုလ်တို့သည်ပရလောကဟိတုနမလွန်လောကနောဘဝဆိုတဲ့အကြောင်းကြောင့်ဓမ္မကုသိုလ်တရားတွေကိုဌာနအစရှိတဲ့သူတော်ကောင်းတရားတွေကိုစရတိကျင့်ကြံကြမိကုန်၏တသမယီထို့ကြောင့်ပင်လည်းအမှန်ယုံတို့၏ကုလေဓမ္မပါဠိရွာသူရွာသားတို့၌ဒေရငယ်ကုံငယ်ကုံသောကလေးသူငယ်တို့သည်နမိရေနမိယတိမတိမကြောက်ကြပါဘူးရဲ့လူအဂါဤကောင်းစွာမသိဖြင့်ကြတော်မူခဲ့ပါပေတည်းအဲ့ဒီတော့ပြိတ္တဤအသက်ရှိကြောင်းနိလန်ကောင်းတွေကတော့ပြည့်စုံသွားပြီနော်အသက်ရှိကြောင်းနိလန်ကောင်းတွေဒါတွေပြည့်သွားပြီဒီတပမောကဆရာကြီးကလည်းအဲ့ဒီအသက်ရှိတဲ့ဤတွေဘာလို့လဲမတ်ဆိုတဲ့မတ်ရင်နဲ့အသက်ရှိတဲ့နိလန်နေမရင်သူကတော့သူကိစ္စသူပြီးဒီနေ့တွေရပြီးပြန်သွားတာပေါ့ရသော်ဘုရားကတော့ဒီတရားတွေမှာဆက်ပြီးဟောတာကဓမ္မဝေရဂတိဓမ္မဇရိဓမ္မောသူစိန်တော်ဒုက္ခမဝေနိသနိတသောဓမ္မေသူစိနေနာဒုက္ခတိကိစ္စတိဓမ္မဇရိတဲ့ဓမ္မဝေရဂတိဓမ္မဇရိဓမ္မဇရိတရားကျင့်တဲ့ပုဂ္ဂိုလ်ကိုတရားကိုစောင့်တဲ့ပုဂ္ဂိုလ်ကိုမိမိစောင့်ထားတဲ့တရားကတကယ်ပဲအမှန်တကယ်ပဲမဟုတ်ချမသွေကိုပြန်ပြီးတော့စောင့်ပါလေဒါကြောင့်တရားစောင့်တဲ့သူကိုတရားကဘာဖြစ်လဲပြန်စောင့်ရှောက်ပါလေတဲ့ဓမ္မောသူစိန်တော်ဒုက္ခမဝေတိမိမိကိုယ်တိုင်စောင့်ရှောက်ထားတဲ့ကောင်းမွန်စွာကြည်ကြံထားတဲ့တရားတွေကနေပြီးတော့စောင့်ထိုက်တဲ့အဲ့ဒီတရားတွေကနေပြီးတော့မိမိကိုယ်ဒုက္ခမဝေတိမိမိထံကိုဒုက္ခချမ်းသာကိုအာဝတိဆောင်ကြတယ်တရားဆောင်မိမိစောင့်တဲ့တရားကပဲကိုယ့်ကိုကောင်းတဲ့ဝင်တဲ့နေရာကိုဆောင်ပြီးတယ်ချမ်းသာတဲ့အကျိုးစီးပွားတွေကိုကိုယ်တံဆောင်ယူလာတယ်ပေါ့ဟုတ်တယ်မလားဧတဏိတံသောဓမ္မေသူစိနေနဒုက္ခတေကိစ္စတိဓမ္မစာရိတရားကြောင့်ပုဂ္ဂိုလ်တွေတရားဆောင်တဲ့ပုဂ္ဂိုလ်တွေတရားကျင့်တဲ့ပုဂ္ဂိုလ်တွေနဒုက္ခတေကိစ္စတိအဖြစ်ဆိုးဘဝဆိုဘယ်တော့မှမရောက်ဘူးတဲ့
တရားဟူသောမြတ်မြတ်ကျင့်နိုင်အောင်ကျင့်ကောင်းကောင်းကျင့်အဲဒီလိုကျင့်တဲ့ပုဂ္ဂိုလ်မျိုးဘဝဆိုမပြောင်းဘူးအဖြစ်ဆိုမရောက်စေရဘူးအဲ့ဒါဧသာနိသံသောဓမ္မေသူစိန်နေတရားကျင့်ရတဲ့အကျိုးတရားတွေကဒါပါပဲတဲ့ဒီတရားတွေပါပဲတဲ့ဒါကြောင့်ဓမ္မဝေရဂတိဓမ္မစာရိသဓမ္မတဝိယဝတ္တကာလေဓမ္မေနဂုံတော်မမဓမ္မပါလုံးအညတအဋ္ဌိနိဒုက္ခိတုကအတုခိကုမာရောဓမ္မဝေရဂတိဓမ္မစာရိတရားဆောင်တဲ့ပုဂ္ဂိုလ်ကိုမိမိဆောင်တဲ့တရားကပုဂ္ဂိုလ်ပြန်ဆောင်တယ်သတ္တမန္တဝိယဝတ္တကလေးမိုးရွာထဲမှာတဲ့ထီကြီးအကြီးကြီးဆောင်းထားတယ်လို့ပဲတဲ့ထီသေးသေးလေးဆောင်းလို့ရှိရင်မိုးမဆိုနိုင်ဘူးလားတခါတကယ်လေတွေကတိုက်လာလို့ရှိရင်ထီသေးသေးလေးဆိုလမ်းထွက်သွားမယ်ဘုန်းကြီးတို့ရင်တော့လေဘုန်းကြီးတို့ဆောင်းတဲ့ထီတွေလွန်ဆိုးတယ်သိလားထီဖွက်လိုက်လို့ရှိရင်ထီရဲ့တခါတလေအကုန်လုံးဘော်ဒီလမ်းထွက်သွားတယ်အခုလိုမျိုးတွေဟိုနိုင်လွန်ထီတွေပေါ်သေးခင်ကမသိထီတွေပေါ်လှုပ်လိုက်လို့ရှိရင်ပေါ်ထွက်သွားတယ်ထီကသေးတယ်တကူလုံးလုံရတာမလုံဘူးလေတိုက်ရဲ့ခန္ဓာကိုယ်ရဲ့မှာဆိုတယ်ထီကြီးအကြီးကြီးဆိုလို့ရှိရင်မလုံနိုင်ဘူးလားမိုးရွာထဲမှာထီကြီးကြီးဆောင်းရင်မိုးမဆိုသလိုပဲတဲ့မိုးကြီးလေကြီးတဲ့မှာဓမ္မေနဂုံတော်မမဓမ္မပါလောအညတအဋ္ဌိနိဒုက္ခိကုမာရောတရားကိုတရားမြတ်မြတ်ဆောက်ထားတယ်တရားကိုကျိုးကျိုးစားစားနဲ့လုပ်ထားတဲ့ပုဂ္ဂိုလ်အဲ့ဒီတရားကသူ့ကိုပြန်ပြီးတော့စောင့်ရှောက်တယ်ဓမ္မေနဂုံတော်မမဓမ္မပါလောဓမ္မေနဂုံတော်မမဓမ္မပါလောငါသားကဓမ္မနဲ့လုံခြုံနေတဲ့ငါသားကတရားဆောင်နေတဲ့ဒါကြောင့်မို့လို့ငါသားကတည်တယ်ဆိုရင်ဖြစ်တယ်အညတအဋ္ဌိနိကုမာရောအညတအဋ္ဌိနိဒုက္ခိကုမာရောငါသားကတော့အသက်ရှင်နေတယ်အသင်ယူလာတဲ့ဆရာကြီးယူလာတဲ့အယုတွေကတော့ကျွန်တော်သားရဲ့အယုတွေမုန်းနိုင်ဘူးအဲ့ဒါစိတ်ယုတွေပဲဖြစ်ပါလိမ့်မယ်တခြားအယုတွေပဲဖြစ်ပါလိမ့်မယ်ဒီလိုပြောတော့ဟောဆရာကြီးလည်းပဲအဲ့ဒီမဆုစာအောင်လေးတေချာချာချာနာရေးပြီးတော့ကျွန်တော်လေးတဲ့ဆရာကြီးအော်ဆရာပေါင်းလိုက်တာဗျာကျွန်တော်ပြောခဲ့တယ်ကျွန်တော်ရဲ့မူသားစကားတားသိပြီဆိုတဲ့စကားပြောမိတာကျွန်တော်ကိုခွလို့ပါနော်ကျွန်တော်လေးထိုင်ပြီးတော့ဥသွင်းချင်းချပြီးတော့တောင်းပန်ကဲကျွန်တော်လေးဒါဒီစားဦးလေးမက်ဆေ့ချ်လေးပြီးကျွန်တော်တက္ကသိုလ်ပြီးပြန်ပါမယ်တက္ကသိုလ်ပြီးပြန်ရောက်တဲ့အခါမှာကျွန်တော်ဒီဟာတွေဒီနည်းလမ်းတွေကိုပြန်ပြီးတော့တပည့်တွေကိုသင်ပါမယ်ပေါ့ဒါနဲ့ပြန်သွားတယ်အဲဓမ္မပါဠိသရုပ်သားလေးကလည်းပဲတရားပညာတွေပြည့်စုံလို့ဓမ္မပါဠိရပြန်ရောက်လာတယ်ပေါ့ဗျာနော်အဲဒါကြတော့အဲ့ဒီလိုမြတ်စွာဘုရားရှင်ကနေပြီးတော့သောတော်ရဏမင်းကြီးကိုဒီတရားကိုဟောတယ်အဲ့လိုဟောနေကနေမြတ်စွာဘုရားကပြောတယ်လေမင်းကြီးတဲ့မင်းကြီးကဒီဘဝမှာတာလေငါသားသိတယ်ဆိုတာမယုံတာမဟုတ်ပါဘူးတဲ့ရှေးတုန်းကလည်းပဲဒီလိုမျိုးမယုံခဲ့ဘူးပါဘူးဟုတ်လားမယုံတဲ့အစားအဖြစ်ဖြစ်ရှိခဲ့ပါတယ်ဆိုပြီးတော့ဘာလို့တာလဲဓမ္မပါဠိမာဓမ္မပါဠိဇက်ကိုစက်ကြောင်းပြန်ပြီးတော့ဟောတာစက်ကြောင်းပြန်ပြီးတော့ဟောပြီးတော့ဘာလို့လဲမြတ်စွာဘုရားရှင်ကနေပြီးတော့သူရဲ့ဖခင်ကြီးကိုသစ္စာလေးပါးတရားတွေဆက်ဟောတယ်ဆက်ဟောရင်နဲ့သစ္စာလေးပါးတရားလည်းဟောရောဆုံးရောဟောသူရဲ့ဖခင်ကြီးကအနာဂါမိဖို့မှာတည်သွားတယ်ဒါဓမ္မပါဠိစက်တွေကမြတ်စွာဘုရားကဓမ္မပါဠိစက်ကိုဟောတော့သောတော်ရဏမင်းကြီးအနာဂါမိဖို့ကိုတည်ပါတယ်နော်တို့တရားနာပြိတ္တတွေအနေနဲ့ကတော့ဒီကနေ့ဓမ္မပါဠိစက်ကိုနာယူရတဲ့အတွက်ကြောင့်ဘာရမလဲအသက်ရှင်ကြောင်းဒီလကောင်းနေမရဘူးလားအသက်ရှင်ရင်တန်ဖိုးရှိတာပဲအချိန်ရှိနေရင်တန်ဖိုးရှိတယ်ဒါပေမဲ့အဲ့ဒီအသက်ကိုအဲ့ဒီအချိန်လေးကိုတန်ဖိုးရှိအသုံးချတတ်ဖို့တော့မလိုဘူးလားဒီနီလကောင်းနေတိုင်းကြည့်ရမယ်ဘောဟုတ်လားအဲ့တော့ဒီဇတ်တော်ကိုပေါင်းလိုက်တော့ပြိတ္တရဲ့ဒီထဲမှာမာဓမ္မပါဠိဘာတိကြီးကသုတ္တရဏဖခင်ဘယင်သုတ္တရဏမင်းကြီးရဲ့အလောင်းဒီတပမောက္ခဆရာကြီးကတော့အရှင်သာရိပုတ္တရာမထေရမြတ်ရဲ့အလောင်းနော်ဓမ္မပါဠိသရုပ်သားလေးကတော့ဘုန်းကြီးတို့တပ္ပိညုတမြတ်စွာဘုရားရှင်ရဲ့အလောင်းဖြစ်ပါတယ်ဟုတ်လားဒါကြောင့်ဒီတရားကေတနာတော်ကိုဤနာယူရတဲ့ဓမ္မတော်နာကုသကစေတနာစောင့်တည်ရတဲ့သီလကုသကစေတနာဝါများကြရတဲ့ဘာဝနာကုသကစေတနာဖြစ်ပြတို့ကြောင့်အတ္တဒီလာရှင်ရဲ့တရားရှိပြီးတော့မိမိတို့လူလာတောင်းတတတ်ပြီးဒုက္ခကတိချုပ်ငြိမ်းရအမှန်မျက်နှိဗံကိုလင်းမြန်စွာမျက်မှောက်ပြုလွယ်ရောက်လွယ်ရလွယ်နိုင်ကြသည်ဖြစ်ကြပါစေကုန်သတည်း